မြန်မာနိုင်ငံတွင်ကိုဗစ်ကရောဂါလက်နက်ကင်ပဋိပက္ခနှင့်စီးရဲမွဲတွေမှုတိုးလာခြင်းကြောင့်ကလေးသူငယ်တန်းကျော်လူသားချင်းစာနာမှုဆိုင်ရာအကူအညီများလိုအပ်နေကြောင်း UNICEF မြန်မာကထုတ်ပြန်ပါသည်။၎င်းထုတ်ပြန်ချက်မှာမြန်မာနိုင်ငံမှာကိုဗစ် -19 ပဋိပက္ခနှင့်စီးရဲနွမ်းမမှုတိုးလာခြင်းကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီလိုအပ်နေတဲ့လူဦးရေဟာအများအပြားတိုးလာကြောင်းအဲ့ဒီလိုထင်းချောင်းမှုများဟာကလေးသူငယ်များရဲ့အသက်ကျန်းမာရေးနဲ့တရားဝါပြောရေးတို့ကိုဆိုးရွားစွာအနေရဖြစ်စေကြောင်းဖော်ပြထားပါတယ်။မြန်မာနိုင်ငံမှာမကြုံဘူးတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကျပ်တင်းတဲ့ရင်ဆိုင်နေရပြီးစီးပွားရေးလှုပ်ခတ်မှုများနဲ့ COVID-19 ကရောဂါတို့ကြောင့်ပုံမဆိုးရွားလာကကလေးသူငယ်များအပေါ်တရားမှုများကြီးမားပြင်းထန်နေကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာနိုင်ငံတွင်ကလေးသူငယ်9သန်းအပါအဝင်ခံမှန်းကြေလူဦးရေ13%ဟာပြင်းထန်လာတဲ့ပဋိပက္ခနဲ့အကြံဖတ်မှုများဆက်လက်ဖြစ်ပွားနေတဲ့ COVID-19 ကရောဂါစီးရဲမွဲတွေမှုတိုးလာခြင်းနဲ့ရိုးရင်းနေတဲ့အများပြည်သူဝန်ဆောင်မှုများကြောင့်လူသားချင်းစာနာမှုဆိုင်ရာအကူအညီများလိုအပ်နေကြောင်းဖော်ပြပါရှိပါတယ်။ UNICEF အနေနဲ့ကလေးသူငယ်များရဲ့အသက်ကိုကယ်တင်ရန်အနာဂတ်များကိုကာကွယ်ရန်နဲ့မျိုးဆက်တဆက်စာဆုံးရှုံးမှုကိုရှောင်ရှားနိုင်ရန်အတွက် 2022 ခုနှစ်မှာရမုံငွေဒေါ်လာ 151.4 သန်းလိုအပ်ကြောင်း UNICEF မြန်မာရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။